မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတကုံရွှေများရေးသားရတဲ့ထမင်းလုံးတစ်စီဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒါဝလင်းစခင်မှာကျွန်တော်ရဲ့ channel ကို like and subscribe လုပ်ပြီးအားပေးကြဖို့တောင်းဆိုပါရစေခင်ဗျာထမင်းလုံးတစ်စီ brandy လေးများမပါဘူးလားကုတ္တမောင်ပိုင်လုံးစမ်းမအောင်ကျွန်တော်ဒီစပွဲကုံတွင်ငုံ၍စာကြည့်နေသဖြင့်ဖြတ်ခနဲလန့်၍သွားမိသူဤကိုမှာရှမ်းအီတော်တဇောင်မုံလာစုပ်ရက်ပင်ဖြစ်တော်လဲရွှေများပြန်လျက်ရှိလေသည်ထို့သူကကျွန်တော်တို့နှင့်တင်မောဒုတိယခန်းထဲတွင်အတူစည်းလာသောဥသိန်းထွန်းပင်ဖြစ်၏ကျွန်တော်ကပြည်မြို့မှမန္တလေးသို့အသွားတွင်ဥသိန်းထွန်းသည်တရက်မြို့မှဆင်း၍လိုက်ပါလာတော်သူဖြစ်၏ရာဇဝတ်ဝန်တော်ကလေးတယောက်ဖြစ်ပြီးလျင်အလွန်ဖော်ရည်သူတယောက်လည်းဖြစ်သည့်အတိုင်းကျွန်တော်တို့မှာခရီးသွားရင်းမိတ်ဆွေများဖြစ်ခဲ့လေသည်ထို့ညကျွန်တော်သည်ညဦးကလက်ဖက်အတော်များများစားရသဖြင့်အိတ်မပြော်သောကြောင့်ဧကံဇပွဲတွင်အချိန်အတော်ညနေတိတိုင်အောင်စာအုပ်တအုပ်ကိုဖတ်လျက်ရှိရာမှရင်းကဲ့သို့ရုတ်တရက်ဥသိန်းထွန်းရောက်လာသည်ကိုလမ်းဖြန့်၍သွားခြင်းဖြစ်လေသည်နေပေါင်းခမရဘာဖြစ်လာလဲရွှေတွေရလဲရွှဲလို့ဥသိန်းထွန်းသည်သူ၏လယ်ဘင်းကိုရှုံ့မဲ့၍ပုတ်တက်ခါအတန်ကြာစကားမပြောဘဲရှိနေပြီးနောက်ပြောရမှာတော့ရှက်เสียရဗျာထမင်းလုံးတစ်စီ၆တန်နဲ့တူပါတယ်ဗာဗျာထမင်းလုံးတစ်စီ၆တဲ့ဟုတ်သားကြံကြီးစီရဗျာခလေးမဟုတ်တငယ်မဟုတ်ကျုပ်ကဒီအမှုကြောင့်စိတ်ထဲဆွဲနေတယ်ဗျာဒါကြောင့်လားမသိဘူးကိုင်းဗျာဘရန်ဒီစာလောက်ပါအောင်ပြီးတော့ဒီအမှုကြောင့်ကျုပ်ပြောပြပါမယ်ကျွန်တော်ဒီဥသိန်းထွန်းအားဘရန်ဒီအရက်ကိုအနှဲငယ်ပေးလိုက်ရာဥသိန်းထွန်းလည်းဖန်ခွက်ထဲတွင်ရှိသမျှကိုအကုန်မောချလိုက်ပြီးနောက်ကျွန်တော်အနီးရှိရွက်ပြင်ကလတ်ထိုင်ပေါ်တွင်ထိုင်ပြီးလျင် secret book ကိုအိတ်ထဲမှထုတ်၍ secret တလိပ်ကိုကျွန်တော်အားလှမ်းပေးပြီးနောက်တလိပ်ကိုမိကြီးလိုက်လေသည်ထမင်းလုံးတစ်စီဆိုတာခမရမယုံဘူးလားကိုတင်မောင်မယုံပါဘူးဗျာရှိတာမှမဟုတ်ဘဲနဲ့ကဲဒါဖြင့်ခမရကိုကြုတ်ပြောပြရသေးတာပေါ့တရံမျိုးဤစင်ကြေဘုံရက်ကွက်တစ်ခုတွင်အေယာရီမြင့်အတွင်းသို့ဈေးဝင်သည့်ချောင်းငယ်တစ်ခုရှိ၏ထိုချောင်းကလေးအဖျားပိုင်းမှာကျွညွန်များအလွန်ထူထပ်သဖြင့်မှတ်ရှင်ရင်ရဲများပေါများသောဒေသဖြစ်လေသည်ထိုချောင်းကလေးဤကျွညွန်များထူထပ်ရာကမ်းပတ်၌တိုက်ခန့်အင်ကြီးတစ်လုံးရှိ၍ထိုတိုက်ခိုင်အင်ကြီးတွင်စုံတော့ရသွေးအုပ်ကိုပါတန်းနှင့်ဇနီးမခင်ခင်တို့နေထိုင်လေသည်ထိုတိုက်ခိုင်အင်ကြီးမှာရှေးအင်ကြီးတစ်ဆောင်ဖြစ်၍အလွန်ခိုင်ခန့်ထူထဲသောတစ်များဖြင့်စောက်လုထားရာရှောင်းဘက်မှတက်လျင်စေဘီခန့်များမြင့်သောမဆောက်သည့်အုံညံကြီးကိုတွေ့ရလေသည်၎င်းမှာရှောင်းဘက်ကိုကြောပေးပြီးလျင်လမ်းဘက်သို့မျက်နှာမူလျက်ရှိရာကိုပါတန်းနှင့်မခင်ခင်တို့မှထိုအင်ကြီးတွင်အေးချမ်းစွာနေခဲ့ကြလေသည်ကိုဘတန်းမှာယခုရေးသားဖော်ပြသောအချိန်၌အသက်40ခန်းများရှိပြီဖြစ်၍မခင်ခင်မှာမူကိုဘတန်းထက်15နှစ်မြငယ်ပြီးလျှင်ရုပ်ရည်လှပခြင်းဖြစ်၎င်းပါးနှက်ဖြစ်လက်ရှင်ဖြစ်၎င်းလူသိများသူဖြစ်လေသည်ကိုဘတန်းသည်တရက်မျိုးတွင်3နှစ်မြအမှုထမ်းခဲ့ပြီးနောက်အထက်မင်းမှုမျိုးသို့ပြောင်းရွှေ့ရတော်မူဖြစ်ရာရာဇဝဲဝင်ကလေးကိုသိန်းထွန်းကိုယ်တိုင်သူ၏ရာဇဝင်ကိုလာရောက်စစ်ဆေး၏ဤတို့လျင်ဥသိန်းထွန်းသည်တရက်မျိုးသို့ရောက်လာပြီးနောက်ကိုဘတန်းတို့အိမ်၌ပင်တဲခိုလျက်ရှိလေသည်ဥသိန်းထွန်းသည်သူပြောမိဇလန်းကိုမစမီအထက်ပါအကြောင်းများကိုဝဲကံအနေဖြင့်ပြောပြခြင်းဖြစ်လေသည် secret တလေးကိုထပ်၍မိညီပြီးနောက်တန်းနဲ့ကျုပ်လဲအလုတ်ဝတ်တရားနဲ့တရက်မျိုးရောက်လာပြီးသူ့အိမ်မှာပဲတဲခိုနေရတာပေါ့ဗျာဒီလိုကတဲပြီးလူပေါင်းသူပေါင်းကောင်းတဲ့လူတယောက်မဟုတ်ဘူးဗျာစကားပြောတဲ့နေရာမှာရောပေါင်းသိတဲ့နေရာမှာရောဘယ်နေရာမှချင်းချင်းငံငံမရှိဘူးမိမကတော့ရုပ်ချောသလောက်အပျော်ကောင်းတဲ့ဗတ်မညီတဲ့လင်များကျုပ်ဖြစ်တခါမှမတွေ့ဘူးဟုတ်ကဲ့ပြောပါဦးကျုံရောက်လို့၃-၄ရက်လောက်ကြာတော့ညထမင်းစားတော့ပြီးတဲ့အခါလက်ဖက်ရည်ချမ်းဝိုင်းဖွဲ့ပြီးစကားသမီးပြောရာကိုပါတန်းကပိုကတပွဲလောက်ဆွဲရအောင်လို့အကြံပေးတာ ው ဗျဒီတော့ကျုပ်ကမဆွဲချင်ပါဘူးဗျနေ့လည်းကလည်းတနေ့လုံးစာရေးနေရလို့ညောင်းညပြီးစောစောအိတ်ရှင်တဲ့အကြောင်းပြောတော့သူမိမကလည်းဟုတ်ပါတယ်မောင်ရဲ့မောင်လဲအမှုစစ်ပြီးလဲနဲ့ပြန်လာတာစောစောစီစီအိမ်မကောင်းလားကျမဖြစ်ထမင်းသားမိန်လို့အခုတော့ငိုက်လာပြီးပြောတာဟုတ်ကိုတင်မောင်ရင်ဒီတော့ဘာပြောလဲဟဲ့ခင်ခင်မင်းတို့အိမ်မှာအလကားနေရတဲ့လူကမောပန်းပြီးအိတ်ရှင်နေသည်လားမင်းကအိတ်ရှင်ငါ့မအိတ်ရှင်ဘူးဆိုတာပြမယ်ငါယုံသွားပြီးအလုံးလုံးအောင်မယ်တွားအိတ်ရှင်ဆိုပြီးဒိုင်းတိုင်းနဲ့အိမ်ဘဝစိတ်ဆိုးမှန်ဆိုးနဲ့ဆင်းသွားတာပဲကိုတင်မောင်ရင်သူယုံကဘာမှလဲဗျကတဲ့မှာပေါ့ဗျာကတဲ့ကတဲမဝေးလာဘူးတခေါ်တတလာဝေးတယ်အရင်ကလည်းဒီလိုပဲတဲ့ဗျမိမနဲ့စကားပြောမတည့်လို့စိတ်မထင်တဲ့အခါကတ်တဲသွားပြီးညနေတကောင်အစီရင်ခံစာရေးနေတတ်တယ်
တခါတလေများမိုးလင်းအားကြီးမှအိမ်ပြန်လာတဲ့ကိုတင်မောင်ရဲ့မိမနဲ့လေတဲမသိမြတ်ဘူးတင်မရဲ့ဗျာအမှန်တော့ဒါကြောင့်လေဒီကြောင့်ပဲကိုတင်မောင်ကိုပတ်တန်းကအိမ်တော်ကြီးအတွက်စိတ်မရှမ်းသာကြဘူးဒီနောက်ကျုပ်လည်းမခက်ခင်နဲ့စကားပြောနေတယ်ကျုပ်ကတရက်မြို့မှနေထိုင်ရတာတော်တော်ကောင်းရဲ့မဟုတ်လားမီးတော့အမလီမကောင်းပါဘူးအကူကြီးရဲ့ဒီမျိုးကအစားတောက်ချားတယ်အပေါင်းသင်းလည်းမရှိဘူးပြီးတော့ချောင်းနဲ့နီးလို့ညတိုင်းရှင်ကိုက်လိုက်တာမပြောပါနဲ့တော့ဘယ်နေရာများသွားပြီးကောင်းအောင်မှလဲအကူကြီးရဲ့တဲ့ဒီထဲမှာအဆိုးဆုံးကတော့အကူကြီးရဲ့ညီတော်မောင်ပါပဲလင်းနေမရဆိုပြီးဘယ်အခါမှမျက်နှာရှင်းဆိုင်လို့အေးအေးချမ်းချမ်းနေရတဲ့အကွက်တစ်ကွက်မှမရှိဘူးကိုမချမ်းသာတာထက်စိတ်မချမ်းသာတာအဆိုးဆုံးမဟုတ်လားအကူကြီးရဲ့လို့ပြောချတယ်ဗျအင်းဒီဟာလဲဟုတ်ပြီမပေါ်ဗျာနောက်ကျုပ်ကဒါထက်ဘာမှုများသူစစ်နေရလို့ခုလောက်အေးတကြီးညချိန်မတော်ရုံသွားပြီးအလုပ်လုပ်ရတာလဲမခင်ခင်ရဲ့လူမီးတော့မခင်ခင်ကမပြောတတ်ပါဘူးကိုကြီးရဲ့သူပြောတော့မင်းတို့နေရကရင်ရွာလေးတရွာမှာသူတို့အချင်းချင်းညှာအိတ်နေတော့လေဘေးဖြစ်တတ်တဲ့အမှုစုံစမ်းနေတယ်ကိုကြီးရဲ့ဒီအမှုကြောင့်ကျမတို့သူမကြမကြပြောဘူးတယ်အတော်သူစိတ်ဝင်စားပုံရတယ်သူပြောတော့ဒီတရခန်းဟာစိတ်ညှို့တဲ့အတက်တက်ပြီးတည်တဲ့လူအိတ်မွေးချပြီးအိတ်ပျော်နေတဲ့အခါမှာလေဘေးဖြစ်တတ်တဲ့အမှုဆိုတင်ပါရဲ့တော်တော်တော့ထူးဆန်းတဲ့အမှုပဲကိုကြီးရဲ့လို့ပြောတယ်ဗျာဒါနဲ့ကျုပ်လည်းသူ့ယောက်ျားအကြောင်းစကားမရှိချင်တာနဲ့စကားလက်ဆဖြတ်မခင်ခင်ကိုသူ့အခန်းသားထိလိုက်ပို့ပြီးကျုပ်ခန်းပြန်ခဲ့တာဟုတ်ဗျနိုင်ဝက်လောက်လဲကြာရောတခါတည်းအိပ်ပျော်သွားတာပဲဗျမနဲ့မိုးလင်းမှတရင်နိုးတယ်ပြောပါဆိုဗျဒုံဒုံနိုင်တဲ့အတန်နေကြာနေအိယာလန့်လို့မျိုးလုံးဖွင့်ကြည့်လိုက်တော့မိုးစင်စင်လင်းနေပြီဒါနဲ့အိယာတွေကနေပြီးနားထောင်လိုက်တော့မခင်ခင်နဲ့အိမ်မှာခိုင်းနေမိမကြီးရောတောက်တူမရခိုင်းနေကောင်လေးရောကိုပါတန်းတပည့်မောင်ဆောင်ဆိုတဲ့လူတယောက်ရောကိုပတ်တန်းကိုခေါ်မရနိုင်တာနဲ့အခန်းတကောက်အပြင်ကအတင်းတွန်းအတင်းပုတ်နှိုးနေတာတွေ့ရတယ်ဗျ။ဒါနဲ့ကျုပ်လည်းအခန်းတကောက်ဖွင့်ပြီးအေကန်ဘက်ကူသွားအကျိုးအကြောင်းမင်းကြီးတော့ကိုပတ်တန်းကညဘယ်အချိန်ပြန်လာမှမသိဘူးတဲ့။ခါတိုင်းမနဲ့စောစောနှိုးပြီးသူလက်ဖိတ်တောက်နေကြရတယ်ဗျ။မနှိုးလေတော့မခင်ခင်လဲတင်ငါမကင်းဖြစ်လာပြီးအိမ်ကြီးချင်းဖြစ်တဲ့မောင်ဆောင်သွက်ခေါ်သူတပည့်လက်သားရင်နဲ့တကောက်အပြင်ကနေပြီးအတင်းထူးရိုက်နေတာတွေ့ရတာပါပဲဗျ။ဒါနဲ့ကျုပ်ကိုယ်တိုင်မတင်ငါဖြစ်လာပြီးမိမတွေအတာနောက်ဆုတ်ခိုင်းပြီးမောင်ဆောင်နဲ့နှစ်ယောက်တပြိုင်နက်ပခုံးနဲ့ဝင်ဆောင်တော့မှတကားအတွင်းရလက်ချက်ပြုတ်သွားပြီးကျုပ်တို့နှစ်ယောက်အခန်းထဲအားလုံးလဲကျသွားတာပါပဲ။ပြောပါဦးအခန်းထဲမှာဘယ်လိုတွေ့ရလဲ။ကိုပတ်တန်းသူ့အိယာပေါ်မှာတည်နေချပြီးမျက်လုံးနှလုံးကလည်းပြူးထွက်လို့နှခမ်းကလည်းပြပြီးရှားလည်းအပြင်ပြူးထွက်နေတယ်။လေဘင်းကအတင်းညှက်တတ်တာယုံမားစရာမရှိပါဘူးဗျာ။ဒါနဲ့သူ့ယောက်ျားအလောင်းလဲမြင်ရောမခင်ခင်ရအမလေးအသေးဆိုးလိုက်လာကိုဘတန်းရဲ့ဆိုပြီးတစ်ချက်သာချိန်နိုင်တယ်မိလေးသွားကြတယ်ဒီတော့အလောင်းတည်တည်ရှာရှာမကြည့်နိုင်သေးခင်မခင်ခင်ကိုသူ့အခန်းထဲပွေခေါ်သွားကြပြီးမနှဲသတိပြန်လဲလာအောင်လှုပ်ကြရတယ်ပြောသက်မအောင်အလောင်းကိုတည်တည်ရှာရှာကြည့်တော့ဘာတွေ့ရလဲကိုဘတန်းဟာအဲ့ရပေါ်မှာပက်လက်လန်နေတယ်မှုရအလေကောင်မှဆန့်ဆန့်ရင့်ညံ့မယ်တယောက်အိတ်ရှင်တော်ကလည်းတည်တည်ရှာရှာရှာလို့နဘီးပက်လက်မာတော့ကြက်ကြက်နက်နက်ညှက်ထားလိုက်သည်တယ်ဗျာညာဘက်ကနဘီးမထားတဲ့ခေါင်းတလုံးပိုက်ပြီးသူ့လေပင်စီရောက်နေတယ်။ရန်သူကိုကာကွယ်တဲ့အနေမျိုးပေါ့ဗျာ။လေပင်မတော့လက်ဝဲဘက်ကလက်လေးချောင်းရထင်ပြီးအဖျားမှာသွေးလေးတွေတောင်စုပ်နေတယ်။ဘလောက်များညှစ်ထားတဲ့ဒဏ်ရာပြင်းသလဲဆိုတာကြည့်တော့လက်မထောက်တဲ့နေရာမှာအည်ပြားတောင်ပိုးနေတယ်ဗျာ။လေမျိုးညှစ်ထားတဲ့အကြောင်းကတော့ကောင်းကောင်းကြီးထင်ရှားနေတာပဲ။နောက်စဉ်းစားဖို့တစ်ချက်ကလေပင်ဖြစ်တတ်တာတော့ဟုတ်ပါပြီ။လူသက်သမားအခန်းနဲ့ဘလို့ဝင်သလဲဆိုတဲ့အချက်ပဲဗျာ။ဟုတ်တာပေါ့ဗျာဒါအရေးကြီးတဲ့အချက်ပဲဒီနေရာမှာအခန်းနေပုံနဲ့သူတို့လင်မြဟာတအိပ်ရတယ်မအိပ်ပဲဂရင်တစ်လုံးစီနဲ့တခန်းစီအိပ်တဲ့အကြောင်းခမောက်ပြောအောင်မယ်ဩတခန်းစီအိပ်တာဟုတ်ဒါကြောင့်ကျုပ်လည်းစဉ်းစားနေတာကိုပတ်တန်းကသူတို့လင်မြရရကြရဲဘယ်တော့မှဂရင်တစ်လုံးနဲ့အတူမအိပ်ဘူးတဲ့ဗျတယောက်အိပ်ဂရင်တစ်လုံးစီနဲ့အိပ်ကြဆိုတကူကိုတင်မောင်ရင်ဘူဆန္နာပေါ့ဗျာပြောသမောင်ကိုပတ်တန်းအိတ်တဲ့ဂတင်ဟာကျုပ်တို့အတင်းချိုးဝင်တဲ့မျက်နှာရှင်းဆိုင်တောက်မှရှိတယ်။ပြီးတော့ဂတင်ဟာရှောင်းဘက်ကိုဖွင့်လို့ရတဲ့ပတင်းပေါက်နဲ့ကတ်နေတယ်။ဒါကြောင့်အခန်းထဲကိုလူသက်သမားဝင်နိုင်တဲ့နီလန်3ခုပဲရှိတယ်။ပထမကျုပ်တို့ဖျက်ဝင်တဲ့တကားဝင်ရမယ်။ဒုတိယမခင်ခင်အခန်းဘက်ကကူးထားတဲ့တကားကရင်လည်းဝင်ရမယ်။ဒါမှမဟုတ်တတိယပတင်းပေါက်ကဝင်ရမယ်။ gain ကိုတင်မောင်အခန်းနေပုံနဲ့ကိုပတ်တန်းအိတ်တဲ့ဂတင်တရှိပုံတိလောက်ရောပေါ့။တိပါပြီဗျာဒီတော့ပထမတစ်ချက်ကိုကျုပ်တို့စဉ်းစားသမ်းအထဲအားမြောက်လက်ရှပြီးသူ့နှလားမလောက်ထူတဲ့တကားကိုအပြင်းအနေပြီးဘယ်နည်းနဲ့မှမပွင့်နိုင်မနှက်ကြတော့လေအတွင်းကတိတိကျကျပိတ်ထားလို့ကျ
ကျုပ်တို့တော့မနေ့ရိုက်ချိုးပြီးဝင်ရတယ်မဟုတ်လားဗျတကယ်လို့ဒီတကားကဝင်နေထားလူသက်သမားဟာကိုဘတန်းလယ်မြို့ညှက်တက်ပြီးပြန်ထွက်သွားတဲ့အခါဘယ်နဲ့လို့ပြီးအတွင်းရမြောက်လက်ကိုရှာထားနိုင်မှလဲကိုတင်မောင်ရေဒီတော့လူစိုးဟာခြေတကားဝင်နေဆိုတဲ့ပထမမှန်ဆချက်ကိုကျုပ်တို့ပယ်ရလိမ့်မယ်ကဲဒီတော့ဒုတိယအချက်ကိုကျုပ်တို့စဉ်းစားကြအောင်ဆိုဟုတ်ကဲ့ဒီလိုကိုတင်မောင်ရေကိုဘတန်းအိတ်တဲ့အခန်းနဲ့မခင်ခင်အိတ်တဲ့အခန်းကိုတကားတစ်ခုလေးနဲ့ဆက်ထားတယ်ဗျကိုဘတန်းအခန်းဘက်ကလည်းမင်းလုံးထိုးထားနိုင်တယ်မခင်ခင်ဘက်ကလည်းမင်းလုံးထိုးထားနိုင်တယ်အဆုံးမှာတော့နှစ်ယောက်သဘောတူမှသာတယောက်အခန်းတယောက်ကူးနိုင်တာပေါ့ဗျာပြီးတော့ကျုပ်တို့အချစ်တကားကိုဖျောက်ဝင်တဲ့အခါအဲ့ဒီမခင်ခင်ဘက်ကူးတဲ့တကားအတွင်းကမင်းလုံးထိုးထားတာတွေ့ရတယ်ကိုတင်မောင်ရေဒီတော့ပထမအချက်ကိုစဉ်းစားတဲ့အတိုင်းကျုပ်တို့စဉ်းစားလိုက်ရင်ဒီတကားကလည်းမဝင်နိုင်ဘူးဆိုတာထင်ရှားနေတယ်မဟုတ်လားထင်ရှားတာပေါ့ကဲဒီတော့ဒုတိယအချက်လဲကျုပ်တို့ပယ်ထုတ်ရလိမ့်မယ်တတိယဖြစ်တဲ့နောက်ဆုံးအချက်ပဲကျန်တော့တယ်နောက်ဆုံးတစ်ချက်ကပတင်းပေါက်ပဲဗျဒီလိုကိုတင်မောင်ရေကိုဘတန်းနေတဲ့အိမ်ပုံကခံတက်လိုလိုရဲတိုက်လိုလိုစောက်ထားတဲ့ရှေးအိမ်ကြီးဗျဘေးနဲ့လမ်းဘက်ကဝရဏာမရှိဘူးအောက်ရှေ့ကနေပြီးအတောင်20လောက်မြင့်တဲ့နေရန်ကြီးဟာအပေါ်ထက်အိမ်မကြီးအထိပဲကျုပ်ဖြစ်ဘလို့တရဝမျိုးမှတက်နိုင်မယ်မထင်ပါဘူးဗျတို့တော့အမတန်မြင့်တဲ့လေကားနဲ့များရှောင်းဆက်မှရှိတဲ့ညွန်တဲ့ရများထောင်တက်ရင်တော့မပြောတတ်ပေဘူးအဲ့ဒီဘက်ကပတင်းပေါက်နှစ်ပေါက်ပဲရှိတယ်တပောက်ကကိုပတ်တန်းအိတ်တဲ့အခံဘက်ကတပောက်ကမခေခင်အိတ်တဲ့အခံဘက်ကတပုံစံနဲ့ပဲဒီတော့ကျုပ်လည်းပဲပရင်းမောက်ကိုတည်တည်ရှာရှာကြည့်တော့အတွင်းအပြင်ဘာမှရှေ့ရလက်ရမပြတ်ဘူးဗျပြီးတော့တခုရှိသေးတယ်တကယ်လို့တက်တဲ့လူဟာအဲ့ဒီပရင်းမောက်ကိုကြော်ပြီးအခန်းထဲဝင်လာတယ်ထောင်းကိုပတ်တန်းကတင်ကပရင်းပေါက်နဲ့တမိုက်လောက်ပဲกว่าတော့ဒီကြားထဲမှာသူ့ဗန်နီးနဲ့ဆင်းမလဲဒီဟာလည်းမဖြစ်နိုင်ဘူးဒါနဲ့ဒီရင်အားမရသေးပဲကိုအိမ်ဘက်ကကြွေပြီးရှောင်းနေစင်အိမ်နောက်ဖေးတဲ့လေကားနဲ့လာနယံအောက်ရောက်တော့မှခက်ထက်ထက်ဖြစ်နေတဲ့ညွန်ဆက်မှချာဖွေကြည့်တာဟုတ်ကိုတင်မောင်ရင်ဒီတော့ဘာတွေ့ရသေးလဲပတင်းပေါက်တက်တက်မှရှေးရတွေတွေ့ရတယ်နို့ပေမဲ့ရှေးရတွေရရှုပ်နေလို့မသေးခွဲလာပါဘူးပြီးတော့တွင်းကလေးနှစ်တွင်းတွေ့ရတယ်ကိုတင်မောင်ရင်တစ်တွင်းနဲ့တစ်တွင်းတစ်တောင်လောက်ပဲဝေးတယ်ဒီဟာကဘာလဲဦးသိထွန်းရင်လေကားနဲ့ထောင်တက်လို့တီကားထောက်တဲ့နေရာရွှတ်မမာထဲမှာထင်ကျန်ရစ်တဲ့နေရာပေါ့ဗျာကိုဘတန်းအခန်းဘက်ကပတင်းပေါက်အောက်မှာဟုတ်စဟမ်မဟုတ်မခင်ခင်အခန်းဘက်ကပတင်းပေါက်အောက်တက်တဲ့မှာတွေ့ရတာဟမ်ဟုတ်လားပြီးတော့ကိုဘတန်းလိုဗလာကောင်းတဲ့လူတယောက်ကိုလေပင်အတင်းဖြစ်တဲ့အခါရုံရင်းဆန်ကပ်ဖြစ်တဲ့အတန်မခင်ခင်နည်းနည်းမှမကြောက်ဘူးလားဗျာတခါလေအခန်းထဲမှာတယောက်နဲ့တယောက်ဖွေးလုံးတဲ့လက္ခဏာလည်းဘာမှမတွေ့ရဘူးပြီးတော့ကျွန်တော်ဘေးကကြက်ကြက်နက်နက်ဖိညက်ထားတာတော့ရှေ့ကလက်ရမပြတ်ဘူးကုတင်မောင်ရဲ့ဒီရတော့ကျွန်တော်တက်တဲ့လူကပြန်ဖိထားရင်ဖြစ်နိုင်တာပဲဒါထက်မခင်ခင်ပတင်းပေါက်အောက်မှာလေကားထောင်တဲ့နေရာတွေ့တယ်ဆိုတဲ့အကြောင်းပြောသမအောင်တစုံတယောက်ကလေကားနဲ့ထောင်တက်လို့ချွတ်နှဲမှာလေကားထောက်တဲ့အရာထင်ရင်အပေါ်ကပတင်းပေါက်ပေါင်းမှာလည်းရှိရမယ်ဆိုပြီးရှာတာပေါ့ဗျာနို့ပေမဲ့ရှာတဲ့အခါမှာမခင်ခင်ဥပေတမြင်နဲ့တခြားလွတ်ပြီးမှရှာရတယ်ဗျာဒီတော့မှပို့ထင်ချတာပဲပြုပရင်မောက်ပေါင်းပေါ်မှာရွှွန့်ပီနေတဲ့ဖနက်နင်းထားတဲ့ရှေ့ရတရားကိုတွေ့ရတယ်ကိုတင်မောင်ရင်ဒါဖြစ်မခင်ခင်အခန်းဘက်ကိုလူတယောက်ပရင်ပေါက်ကကြော်ဝင်တာအမှန်ပေါ့မှန်ယုံနေပဲကမလဲဗျာမခင်ခင်အခန်းကိုဝင်တာဘသူပဲဝါဆိုတာတောင်သိရတယ်ဘယ်ပုံသိရလဲဗျာပြောသမအောင်သိရပုံကဒီလိုဗျာအောက်ကလေကားထောင်တက်တဲ့လူဟာလေကားကိုဗာနဲ့ယူလာတယ်လေနဲ့ယူလာရမယ်ကိုတမောင်ဒီပြည့်နီလန်ဘာမှမရှိဘူးဒီတော့အနီးဆုံးလေသေးကိုကျုပ်တို့လိုက်ရှာတော့လေကားတင်နိုင်လောက်အောင်ကြီးတဲ့လေတစ်စင်းလည်းတွေ့ရတယ်အဲ့ဒီဖနက်ရကပတ်တူနောက်ဘေးဖနက်ရဗျဒီပြည့်ရှည်ရဘာမှမရှိဘူးဒီရှည်ရပဲရှိတယ်ဒီရှည်ရဟာလေဘုံလေကားတင်ယူလာတဲ့ရှည်ရဖြစ်ရမယ်အကျိုးအကြောင်းဆက်ဆက်ပြီးခမည်းကလိုက်တာဟုတ်ဒီရှည်ရတွေ့တော့ကျုပ်ကမောင်ဆောင်အကျိုးအကြောင်းပြောတဲ့အခါမောင်ဆောင်ကဒီလိုဖက်နှမျိုးစီးတက်တာကတည်းမှစာတင်ကိုမြမောင်ဆိုတဲ့လူတယောက်ပဲရှိတယ်ဆိုတာသိရတယ်။ကဲဒီလောက်ပြောရင်စုံလင်တော့ပါပြီ။ဒီတော့မှကျုပ်အခန်းပြန်လာပြီးစဉ်းစားကန်ထုတ်ရတာ哦ဗျ။ဘသူပဲဖြစ်ဖြစ်မခင်ခင်အခန်းကိုဝင်တဲ့လူဟာမခင်ခင်နဲ့တင်ကြိုပြီးအရှိန်အချက်မရှိပဲမဝင်နိုင်ဘူးမဟုတ်လား။အရှိန်အချက်ကဘလို့ရွယ်ချက်လဲ
မခင်ခင်ဟာဒီလူနဲ့မြောက်မထားရဲဆိုတာထင်ရှားပြီတို့တော့မြောက်မထားတာနဲ့လူတက်မှုနဲ့ဟာတခြားစီကိုတင်မောင်ရင်ဒီလူဟာကိုဘတန်းအခန်းထဲကိုရောက်ပြီးကိုဘတန်းလေဘင်းကိုဖျက်တက်တယ်ဆိုမှသာဒီလူတရားခံဖြစ်မှာ ਉਹ မခင်ခင်အခန်းထဲဝင်ပြီးမခင်ခင်နဲ့အဲ့ယုံနဲ့သူလူတက်တရားခံမဖြစ်နိုင်သေးဘူးမရခုမှုပဲဖြစ်မယ်ဒီတော့မခင်ခင်ရပဲကိုဘတန်းအခန်းဘက်ကိုဝင်နိုင်အောင်သူ့လင်ငယ်ကိုပဲတကားဖွင့်ပေးသလားဆိုတာကျုပ်တို့စဉ်းစားမိတယ်သို့တော့ဒီစဉ်းစားချက်ကိုမထောက်ခံတဲ့အချက်၃ချက်ကျုပ်တွေ့ရတယ်ပထမအချက်ကမနှက်စောစောကိုဘတန်းအိတ်တဲ့အခန်းတကားခောက်နှိုးတဲ့အခါမခင်ခင်ရဲ့အမှုရာဟာသူ့ယောက်ျားသိနေတာမသိတဲ့အမတန်ရိုးသားတဲ့လက္ခဏာရှိတယ်ကိုတမောင်ရဲ့ဟန်ဆောင်ပြီးအမှုရာလုံနေမဖြစ်နိုင်ဘူးလားလို့မေးကြရှိတယ်လို့ပေမဲ့ဒီမျက်နှာဟာအပြစ်မရှိတဲ့မျက်နှာဖြစ်တယ်ဆိုတာကျုပ်ကောင်းကောင်းကြီးယုံကြည်ခဲ့တယ်ဒုတိယချက်ကကိုဘတန်းလို့ဗလာကောင်းတဲ့လူတယောက်ကိုလဲပင်ဖြစ်တတ်ပူရာမလွယ်ဘူးကိုတမောင်အခန်းထဲမှာရုံရင်းဆန်ကပ်ဖြစ်လဲကွဲပြီးမှသာကိစ္စတုံးနိုင်မယ်အခုတော့ကိုဘတန်းရဲ့အခန်းထဲမှာရုံရင်းဆန်ကပ်ဖြစ်တဲ့လက္ခဏာဆိုလို့နည်းနည်းမှမတွေ့ရဘူးဗျပြီးတော့ကျုပ်အိတ်တဲ့အခန်းလဲဝေးတာမှမဟုတ်ပဲကိုတမောင်ရဲ့ကျုပ်အိတ်မဆက်ဘူးပဲထားပါဦးဒီလောက်တောင်အတန်တွေကြားရင်ကျုပ်မနှိုးပဲနေနိုင်ပါမလားဗျာကဲတတိယအချက်ကိုရောက်လာပြီကိုဘတန်းကမခိခင်ဘက်ကိုစောင်းတော့ကူးတဲ့အခါတကယ်လို့ဟိုခါတော့ဟာကိုဘတန်းမင်းတို့မချပဲထားလို့မခင်ခင်သဘောတူချက်အရနဲ့သူ့ဘက်ကဝင်နိုင်နေထားအောင်တက်ပြီးလို့မခင်ခင်အခန်းဘက်ပြန်လာတဲ့အခါကိုဘတန်းဘက်ကတကားမြောက်လက်ကိုဘသူကချနိုင်မလဲဗျာကိုဘတန်းအလောင်းကိုကျုပ်တို့ပထမတွေ့တော့ဟာဒီအဆောင်ကူးတကားဟာမင်းတို့ကိုအတွင်းရရှာထားတာတွေ့ရတယ်ကုတင်မောင်ရင်ဒီတော့မခင်ခင်တော်၎င်းသူ့လင်ငယ်တော်၎င်းနှစ်ယောက်စလုံးတော်၎င်းကိုဘတန်းအခန်းဘက်ကိုမရောက်ဘူးဆိုတာထင်ရှားနေတာပေါ့ကိုသိန်းထွန်းစဉ်းစားပုံကတော့စနစ်ကျပါပြီဗျာကျွန်တော်ပြောဒီကိုပရဏမထားပဲဆက်လက်၍အဲ့ဒီတော့ကျုပ်တို့မှာထင်ရှားတဲ့အချက်နှစ်ချက်တော့ရပြီပထမအချက်ကမခင်ခင်ရဲ့အခန်းကိုလူတယောက်ဟာရှောင်းဘက်ကလေကားထောင်ပြီးတက်တယ်ပြီးတော့ဒုတိယအချက်ကကိုဘတန်းအခန်းထဲကိုဘယ်သူမှမရောက်ဘူးနောက်အဲ့ဒီအချက်နှစ်ချက်ကိုထောက်ထားခြင်းအပြင်မခင်ခင်ရဲ့အခန်းကိုလူတယောက်ဝင်တဲ့ကိစ္စနဲ့ကိုဘတန်းတည်ဆုံရတဲ့ကိစ္စဘာမှအဆက်အသွယ်မရှိဘူးဆိုတာထင်ရှားတယ်။ဘယ်နဲ့လဲကိုတင်မောင်။ကျုပ်ပြောတာသဘောပေါက်ပြီမဟုတ်လား။ပေါက်ပါပြီဗျာ။နောက်ပေမဲ့ဥပဒေအရာပဲကြီးကြီးအလွတ်မျက်စိနဲ့ပဲကြီးကြီးဒီလူအပေါ်မှာကိုဘတန်းအမှုနဲ့ပတ်သက်ပြီးတင်ငါမကင်းဖြစ်ဖို့အချက်ကိုတော့ကျုပ်တော့ဖျောက်ဖျက်လို့မရဘူးဟုတ်။ဟုတ်ပါတယ်။လူတက်မှုဖြစ်ပေါ်တဲ့အချိန်လောက်မှာတင်နေတဲ့လူနေတဲ့အခန်းနဲ့ကတ်နေတဲ့အခန်းနဲ့ကိုတိတ်တဆိတ်ကျူးကျော်ဝင်ရောက်လာတဲ့လူဟာတင်ငါမကင်းဖြစ်ဖို့အကောင်ဆုံးလူပဲမဟုတ်လားကိုတင်မောင်ရဲ့မှန်တာပေါ့ခင်ဗျာဒီတော့ဒီလူကိုကျုပ်ဖမ်းမှာပဲလို့ပေမဲ့မဖမ်းခင်ကျုပ်စီကိုသူတန်းတမမပေါက်လာပါလေရောသူတန်းတမမပေါက်လာပါလေရောကိုတင်မောင်ရဲ့ဟမ်ကျုပ်ကသူ့ကိုဖမ်းမယ်လို့စီစဉ်နေတော့ကျုပ်စီကိုသူရောက်လာတယ်ဗျအိမ်မှာခိုင်းတဲ့တငယ်လေးကဝင်လာပြီးစာတင်ကိုမြမောင်ဆိုတဲ့လူတယောက်တွေ့ကျင်နေဆိုတဲ့အကြောင်းပြောပါလေရောကိုတင်မောင်ရဲ့ဒါနဲ့ကျုပ်ကခေါ်ခဲ့ဖို့အခွင့်ပေးလိုက်တော့ကျုပ်ခန်းထဲသူဝင်လာပြီးကျုပ်ကိုအယူသိပြီးတော့ကျုပ်ကလည်းနှုတ်ဆက်ပြီးနေရာထိုင်ခင်းပေးရတာပေါ့လေ။ "तू ကရှင်နဲ့တွေ့ရတာအမတန်ဝမ်းသာပါတယ်ဆရာ"တဲ့။ဆရာအကြောင်းကိုလည်းကျွန်တော်ကြားဥပါတယ်။ကိုဘတန်းဟာအခုလိုပြုံးကနေတည်သွားတာကြတော့ငါမသွားလို့မဖြစ်ချေဘူးဆိုပြီးအခုဆရာကိုလာတွေ့တာပါပဲတဲ့။သူ့ကြည့်ရတာတိတိတွတ်တွတ်ပဲကိုတမောင်ရင်ခွန်အားပလလည်းမရှိလာပါဘူး။အသက်ကတော့26နှစ်28နှစ်လောက်ပဲရှိုံမဲ့တင်နေ။လူပုံမှန်လေတနာကမှာပဲပြောပါအောင်ဗျာမင်းဒီသတင်းကိုဘယ်ကြားလဲလို့မေးတော့မခိခင်ပြောလို့သိရပါတယ်တဲ့ဒီတော့ကျုပ်ကခမ ्या ပြောတဲ့အတိုင်းငါမသွားလို့မဖြစ်ဘူးဆိုတာဘာအဓိပ္ပာယ်လဲမောင်မြမောင်ရဲလို့မေးတာ ਉਹ ဒီတော့ तू ဟာပထမနည်းနည်းတုံလို့တို့လို့စကားပြောနေရသူ့ကို तू ယုံကြည်လောက်အောင်အိမ်ကြီးဆယ်လိုက်ပြီးဆရာသိပြီလားမသိသေးဘူးလားတော့မပြောတတ်ဘူးကျွန်တော်မင်းညဒီအောင်ရောက်တယ်ဆိုတဲ့အကြောင်းဆရာကပြောချင်လို့လာတာပါပဲတဲ့ဒီတော့ကျုပ်ကကဲမောင်မြမောင်မင်းကဒီလိုဟုတ်မှန်တဲ့အတိုင်းပွင့်ပွင့်လင်းလင်းဖွင့်ပြောလို့ရှိမှဆရာလည်းပြောရတာပေါ့မင်းဒီအဲကိုမနှင်းညလာတဲ့အကြောင်းဆရာသိပြီးပြီကွတိလို့တဲ့အချက်တစ်ခုကမင်းဘာကြောင့်လာရသလဲဆိုတာရှင်းပြောစေချင်တယ်လို့ပြောလိုက်တယ်ကျုပ်ဒီလိုပြောလိုက်ရောသူလည်းမငြိမ်မသက်လှုပ်လှုပ်ရှားရှားဖြစ်သွားပြီပြောဖို့တိတ်ကြက်တာပဲဆရာဆိုပြီးတပြင်းသာရှာနေတော့တာပဲပြောဒီနောက်ကျုပ်တို့အချင်းချင်းစုံတော့တဲ့တရားခံလို့အပြန်အလှန်မေးမြန်းနေကြတာပါပဲဗျာခမားနားဖို့ရှင်းသွားအောင်ကျုပ်ကမေးတာ तू ကပြန်ဖြေတာကိုအခုကျုပ်ပြောပြမယ်ကဲမောင်မြမောင်
မင်းကမခင်ခင်အခန်းထဲကိုမင်းညရောက်နေတယ်ဆိုတဲ့အကြောင်းဆရာကိုယ်တိုင်စုံတော့လို့သိရပြီ။အော်ဒီတိအောင်ဆရာသိနေမှာ哦ကျွန်တော်မခင်ခင်နဲ့ပထမတွေ့ပြရသေးဆရာ။အစီကံတငယ်လေးတွက်ခေါ်၍မခင်ခင်ရောက်လာခဲ့ပြီးနောက်ကဲမခင်ခင်အခုကိစ္စမှာဟောရီယာမောင်မြတ်မောင်ပေါ်မှာတင်ငါမကင်းဖြစ်ဖို့အချက်တွေဖြစ်လာတယ်။ဒါကြောင့်မောင်မြတ်မောင်ဟာခမည်းအခန်းကိုဘာကြောင့်ရောက်လာလဲဆိုတာခမရတော့ပြောနိုင်လိမ့်မယ်လို့မျှော်လင့်ပြီးအခုခေါ်တာပဲ။ဘာဖြစ်လို့ခမရခေါ်ရတာလဲ။သူ့ကိုတွေ့ကျင်လို့ပါပဲ။သူနဲ့ကျမမေတ္တာရှိနေကြပါတယ်ရှင်။ပြီးတော့ဒီတစ်ခေါက်တည်းမဟုတ်ပါဘူးကိုကြီးရဲ့။သူမကြခဏကျမနဲ့ရှင်ပြီးလာနေကြပါ။ကဲထားပါတော့ဒီနောက်ဘာဖြစ်သလဲ။ကျမနဲ့စကားပြောနေပြီး၁၇နှစ်လောက်မှသူပြန်သွားပါတယ်ရှင်။ဒီတော့ကိုဘတန်းအလောက်ကပြန်မရောက်သေးဘူးပေါ့လေ။ဟုတ်ကဲ့ပြန်မရောက်သေးဘူး။သူနိုင်ပြန်နှစ်ချက်လောက်မှပြန်ရောက်တယ်။ခမည်းဘန်းနဲ့လုတ်တည်လေ။ခြေတံကြားလိုက်ရပါတယ်ရှင်။ပြီးတော့အခန်းထဲလမ်းလျှောက်ပြီးအဝတ်လဲနေတာကျမကြားသားပဲ။နောက်ဆက်ချင်းပဲကျမအိပ်ပျော်သွားတယ်။မခိခင်ခံပတ်သူကူးလာသေးလား။မလာပါဘူးရှင်။သူနဲ့ကျမအဆက်ဆံမရှိတာ3-4လရှိပါပြီ။ဒါထက်အခုအမှုမှာကိုမြမောင်ဘာမှမသိပါဘူးရှင်။နောက်ပေမဲ့မခိခင်ကမောင်မြမောင်ချစ်ကြိုက်တဲ့အတွက်အခန်းထဲမှာတိတ်တဆိတ်လက်ခံနေအဲ့ဒီညမှာမခင်ခင်ယောက်ျားအသက်ခံရတယ်အဲ့ဒီအသက်ခံရတဲ့လူကလည်းမခင်ခင်ယောက်ျားကြီးဖြစ်တယ်ဆိုတော့မောင်မြမောင်အပေါ်မှာသင်္ကမကင်းမှုအချက်တွေအများကြီးရှိရပေါ့ဦးသိန်းထွန်းကဆက်လက်၍ကျွန်ုပ်အားအဲ့ဒီနောက်ကျုပ်တို့လည်း၃ယောက်စလုံးကိုဘတန်းအခန်းထဲပြန်ဝင်ကြည့်ကြပြန်တယ်ကုတင်မောင်ရဲ့အလောင်းရဲ့လေဘေးမှာထင်နေတဲ့လက်ရောင်မှန်ဘလူးနဲ့တည်တည်ရှာရှာပြန်ကြည့်တော့လက်လီချောင်းရဟာပြက်အမတန်ကြီးပြီးမောင်မြမောင်လက်ချောင်းနဲ့ကျုပ်တိုင်းကြည့်တယ်။နင်းနေမှမတူပါဘူးဗျာ။မောင်မြမောင်လက်ချောင်းလေးတွေကတိတိတွတ်တွယ်နဲ့အဖျားရှူးလေးတွေပဲကိုတင်မောင်ရဲ့။ဒါပြင်ရင်မောင်မြမောင်မဟုတ်ရင်တခြားလူတယောက်ဖြစ်မှာပေါ့။တခြားလူတယောက်ရဲ့လက်တော့ဖြစ်ရမှာပေါ့လေ။ဒါနဲ့ကျုပ်လည်းစိတ်ကူးတစ်မျိုးပေါက်ပြီးတည်တဲ့လူကိုဘတန်းလက်ကိုကြည့်မိတယ်။ကိုဘတန်းလက်ချောင်းတွေကအမတန်ကြီးပြီးသူ့လက်ဘေးမှာထင်နေတဲ့လက်ချောင်းရည်ကြီးတွေနဲ့ဟတ်ကြည့်တဲ့အခါမှာတထေရလေးတူနေတာကိုကိုတင်မောင်ရဲ့ဒါဖြစ်ရင်သူ့လည်းပင်သူညစ်တယ်လို့ခမားဆိုလို့ကျင်တာပေါ့ကျုပ်ပြောတာနားထောင်လေဒီအရင်မကသေးဘူးသူ့လက်ဖြာလက်သေးကြလေးဒီမှာတွေးစလေးတွေတွေ့ရတယ်ကိုတမောင်ကြီးသူ့လည်းပင်ရတရားမှာလဲလက်ချောင်းရအဖျားတွေမှာတွေးစုနေတာအစအခမားကိုကျုပ်ပြောပြီးမဟုတ်လားဟုတ်ကဲ့ပြောပြီးပါပြီပြီးတော့ကျုပ်အခုပြောတဲ့အချက်ကိုအားလုံးစဟပ်ပြီးကြည့်လိုက်တဲ့အခါမှာကိုဘတန်းအခန်းထဲကိုဘသူမှမဝင်ဘူးသူ့လည်းပင်ရတရားဟာလဲသူ့လက်ဘင်းကိုသူ့လက်နဲ့ဖြင်းညစ်တဲ့တန်ရဖြစ်ရမယ်လို့စဉ်းစားစရာအချက်တွေကပုံပြီးထင်ရှားလာတယ်မဟုတ်လားဟုတ်တာပေါ့ဗျာဘယ်နဲ့ကုလက်ဘင်းကိုဖြင်းညစ်တတ်ရတယ်လို့သူပဲထူဆန်းလွန်လာဦးသိန်းထွန်းရဲ့ဘာကြောင့်တတ်ရတာလဲဗျာရွေချက်ကပါလေဘယ်ရလာပြီးရွေချက်ရှိရမှာလဲကုတင်မောင်ရဲ့မတော်တဆဖြစ်ပွားမှုပေါ့ဘသူကတတ်တယ်လဲသိလားနှုတ်ခမည်းပြောတော့သူ့ကိုယ်သူတတ်တယ်ဆိုသူ့ကိုယ်သူတတ်တာတော့ဟုတ်ပါတယ်ဘာကြောင့်လဲဆိုတာခမည်းရိပ်မိရဲ့ပြောပါအောင်ဦးသိန်းထွန်းရဲ့ကိုဘတန်းတည်တဲ့ညမှာဘာမှုအကြောင်းသူအစီရင်ခံစာရေးနေတယ်။အော်ကျုပ်သိပြီကိုသိန်းထွန်းရေခမည်းပြောတယ်မင်းတို့နေရကရင်ရွာတရွာအိတ်မွေးရှပြီးလေပင်ဖြစ်တတ်တဲ့အမှုအကြောင်းသူရေးနေတာဖြစ်မှာပေါ့ဟုတ်တာပေါ့ဗျာနောက်တော့သူဟိုညရေးထားခဲ့တာအမှုထဲမှာတွေ့ရတာပဲဒီလူကဘာပဲလုပ်လို့စိတ်ရောကိုယ်ပါအမှုထဲအမတန်စိတ်ဝင်စားတဲ့လူတယောက်ပဲဗျာဒါနဲ့အမှုအကျိုးကြောင့်ရေးပြီးအိမ်ပြန်လာလို့အိတ်တော့သူ့စိတ်ထဲမှာဒီအမှုကဆွဲနေတယ်စိတ်ပညာစာအုပ်တွေကိုတင်မောင်လည်းဖတ်ဖူးမှာပေါ့စိတ်တဲဆွဲလို့အိမ်မက်မက်တယ်အိမ်မက်ထဲမှာကြောက်စရာအကောင်ကြီးတွေအယိုးစုတွေကလိုက်လို့ပြေးရတယ်ဘလူးစီးတယ်ထမင်းလုံးတစ်စီလျှောက်တယ်ဆိုတာကြီးမုံပြင်းလို့အမတန်ကြည်လင်တဲ့လူရဲ့ဟာရယဝတ္ထုရုံမှာကိုပြုတ်ဘူးတွေ့ဘူးကြုံဘူးတဲ့အာယုံခံစားမှုတွေဟာရုပ်ရှင်ပြသလိုအရေးအကြောင်းတွေထင်လာခြင်းပဲကိုတင်မောင်ကျုပ်တို့တစ်ခါတလေလက်ပေါ်ကောင်းအောင်ဖိနေတဲ့အခါဒါမှမဟုတ်လို့ကိုနဲ့အတူအိတ်တဲ့လူတယောက်ဟာကိုလက်ကိုထိလာတဲ့အခါလက်ကိုတခုခုညက်နေတယ်လို့အိမ်မက်မက်ပြီးတခါတလေများဇော်ရွှေးပြန်တဲ့အထိအိမ်မက်ထဲမှာလက်ကိုနှုတ်မရဘူးဟုတ်တယ်ကိုသိန်းထွန်းရေတခါတလေများရှတော့ဟာဂရင်အောက်တန်းနဲ့ညက်နေလို့အိမ်မက်ထဲမှာပြေးလိုက်ရတာရှင်နှုတ်လို့မရဘူးမှန်တာပေါ့ဗျာခမည်းပြောတာအခုမှကြုတ်စဉ်းစားမိတယ်ဒီမှုမှလည်းကိုဘတန်းဟာလက်ပင်ဖြစ်တတ်တဲ့အမှုသူကိုယ်တိုင်စစ်လာသူကိုယ်တိုင်အစီရင်ခံစာရေးညအိတ်တော့သူ့ညာဘက်လက်နဲ့
လယ်ဘင်းနဲ့ခေါင်းပေါ်ကကြော်ပြီးတွတ်ထီးတဲ့အခါသူ့လက်မျိုးသူညှစ်မိပြီးလက်ရဘက်လက်ကသူ့ယံသူလက်ဝဲဘက်လက်ကသူ့ငကိုစိတ်နှုတ်ပေမဲ့လက်ရကိုလက်ဝဲဘက်ကမနိုင်တော့ဘူးဗျအသက်ထွက်တည်တည်ခံလိုက်ရရှာတော့တာပဲစိတ်ဆိုတာအမတန်စမ်းကြဲတာကလားကိုတင်မောင်ရဲ့လက်ရဘက်ရဲ့အာယုံခံစားမှုကိုလက်ဝဲဘက်ကမသိဘူးထို့တူလက်ဝဲဘက်ရဲ့အာယုံခံစားမှုကိုလက်ရဘက်ကမသိဘူးတချို့ဟာအိမ်မက်မက်ပြီးခေါင်းနှပေးမှာထားတဲ့ဓာတ်နဲ့အနားမှာရှိတဲ့လူတယောက်ကိုထိုးမိတတ်တယ်ဒီလိုဟာမျိုးတွေခင်ဗျားတွေ့ဘူးမှာပေါ့ဟုတ်ကဲ့တွေ့ဘူးပါတယ်ကိုဘသားလဲဒီစိတ်လျှောက်ချမှုခံစားသွားရတာပဲပေါ့ဗျအင်းလေမရတစ္ဆာဖောက်တာကိုတိမတော်ပဲခုလိုဖြစ်သွားရတာလေတနည်းတော့ကောင်းတာပဲဗျို့ဤနေရာရောက်တော့အခါဦးသိန်းထွန်းကဆက်လက်ရင်မော်လျက်ကျုပ်တော်ကိုဘသားအကြောင်းစဉ်းစားအိပ်မိလို့လူတယောက်ကကျုပ်ကိုလဲပင်းဖြစ်သလိုအိမ်မက်မက်ပြီးတခါလဲအသက်ရှူကျက်သလိုဖြစ်သွားတော့တာပဲဗျာခုရက်ထိလဲပင်းနာနေသေးတယ်။ကဲ၊ဓာပြစ်တစ်ခွက်လောက်ထက်ကြိုက်လောင်။ကျေးဇူးပါပဲကိုတင်မောင်ရဲ့။ဟုတ်ကဲ့ပါ။အခုဖတ်ပြတင်ဆက်ပေးခဲ့တာကတော့ဇာရေးဆရာကြီးတကုံရွှေများရေးသားထားတဲ့ဓမင်းလုံးတစီဆိုတဲ့ဝိတုတိုလေးပဲဖြစ်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးသူတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။ရှင်လန်းရှမ်းမြေကြပါသည်ခင်ဗျာ။